ရှင်မုံရဲ့ item ကိုတော့ကျွန်တော်တော်တော်သဘောကျတယ်ဆိုတော့ကျွန်တော်ကိုယ်တိုင်တော့အဲ့မှာမျက်ရည်ကျတဲ့စင်းလေးပါတယ်သူ့ရဲ့ item ကြောင့်ဆိုတော့ကျွန်တော်ကတော့သူ့ကိုလောကအဲ့လိုလိုက်ကမှချင်းနေတယ်ဘယ်လိုကြီးမလို့ချာချင်းနေသူဘယ်တော့လည်းလက်သိရမယ်ဟာအနာနဲ့တိုက်မှုတွေ့ပေချင်းအောင်ဆက်လို့မရဘူးစိန်လို့တော့မတမ်းပါမလေခုခုဘေးကမှရှိတဲ့လူကိုပြောကြတာခုခုတော့ကြံခဲ့မှာပါဗျာကြံခဲ့မှာပါဘလိုမျိုးအဲဆက်လိုက်တောက်တဲ့လူရှိရဲဆိုတော့ဒါကြီးဟာဒီလိုမျိုးမလုံးနဲ့အဲ့လိုမျိုးမဟုတ်ဘူးတသိန်းကလေးကိုဟိုကနည်းနည်းလေးပြောပြခြင်းတယ်ပြောပြမယ်ဆိုတာဒီလိုဟာဟာဟိုက spoiler လို့လူမျိုးဆိုတော့တော့လဲလန့်ပါโอเคมิงลาบาจนอผิดฉินเนี่ยตะเต้ป่ะเนาะอธุทะเพียงหวยม่องโหจนอผิดฉินเนี่ยคาแรคเตอร์ไอ้โหลမျိုးจิกกันๆไอ้โหลสลิดตอกพี่ซูได้เมมปုံสันမျိုးကိုตัวอ่ะအကောင်းဆုံးပုံဖော်ထားတယ်ပေါ့အဓိကတော့ကျွန်တော်ကတော့အဲ့ထဲမှာတော့အမေချစ်တဲ့ตาလေးနေရာကနေပါဝင်ထားပါတယ်ဆိုတော့လူမျိုးตาလေးပေါ့အမေချစ်တဲ့ตาလေးနဲ့လူโซมาလေးနဲ့ရုပ်ရှင်ကားလေးပေါ့အဲအလားလေးကိုပြိတ္တတွေချိန်နေတတ်မယ်လို့ပြောလို့မရခင်ဗျာဒီဇလန်းလေးစတွေ့တော့ကိုရွှေနဲ့စကားပြောနေနေရုပ်တရက်ဇလန်းကြောင်းပြောမိပါရှင်ပါသူဇက်တစ်ခုလို့စဉ်းစားလိုက်တော့ဗောနော်တဲ့ character ကိုသူပုံဖော်လိုက်တာဗောနော်ပုံဖော်လိုက်တဲ့အချိန်ကစပြီးတဲ့အဲ့ character ကိုယူသွတ်တာသဘောကျပြီးတော့သူ့ရဲ့ပုံစံသဘင်ကစာအဝတ်စာစာတဲ့အဲ့မျက်ကမှန်ကိစ္စဆိုလဲဒီလိုပဲဒီကားကိုပြိတ္တကြည့်လို့ရှင်တော့ဒါဟိုဒီကားထဲမှာလို့မြုပ်ပတ်ကလေးတွေခြေလုံးလေးတွေအများကြီးပါတယ်ဆိုတော့ပြိတ္တမြင်ရမှာမှာဒီကားစကားတွေရောတဲ့ရဲ့ဒီမျက်ကမှန်တက်တာရောမျက်ကမှန်တက်ရတဲ့အကြောင်းရင်းတွေဆိုတော့သူကဒီ detail လေးသူစဉ်းစားပေးထားပါတော့အဲ့အဲ့ဒါကြောင့်မို့လို့တဲလေအများကြီးဒီကားထဲမှာအားစိုက်ထုတ်ထားပါတယ်ဟုတ် Very မလို့ချာချင်နေသူဘယ်လိုလဲလက်သိရမယ်ဟာနာနဲ့တိုက်တွေ့ပေးချင်အောင်ဆက်လို့မရဘူးသစိန်လို့တော့မသားပါပါနဲ့ပြမချင်မရိုးချင်ရိုးတာအချင်းအားလားရိုးတာနဲ့ချက်တာနဲ့ဘာမှမဆန်ဘူးလေမြေရောက်တာအဲ့လိုအမြဲတမ်းစကားပြောပြတယ်ဗျာစကားပြောအဲ့လိုရုပ်ရှင်အကြောင်းတွေအဲ့လိုမျိုးဒီစမ်းမဟုတ်ဘူးတခြားဟိုတခြားရုပ်ရှင်ဇက်တွေလည်းရှိသေးတယ်ကျွန်တော်တို့နှစ်ယောက်အဲ့လိုမျိုးတိုင်တိုင်မြင်နေအဲ့လိုစကားပြောပြတဲ့အချိန်ကျရုပ်ရှင်အကြောင်းတခြင်းအကြောင်းတွေကိုပြောပြတယ်အဲ့ဒီဇက်ဆိုလို့ရှင်လည်းအဲ့လိုပဲမင်းကအဲ့လိုဒီလိုပဲစကားပြောဒီလိုထားမျိုးဒီလိုလေးမိုက်ဆိုတော့ तू ကလည်းအဲ့လိုမျိုးအာဒါလေးဆိုရင်မိုက်မယ်ဒီလိုလေးဆိုပုံမိုက်မယ်လို့ပြောရင်းတိုင်မြင်နေအဲ့လိုလေးဒီဇက်လေးပေါ်ပေါက်လာတာပေါ့အာဟုတ်ကဲ့ပြီးတော့နာပြီးတော့ကျွန်တော်တို့ဇန်ညွန်းဆရာဟိုကုမိုးဇက်ဝိုင်ကုမိုးဇက်ဝိုင်နဲ့တွေ့တယ်တွေ့ပြီးတော့တိုင်မြင်ကုမိုးဇက်ဝိုင်ကြီးကောင်းတယ်လို့ဖြစ်အောင်ကျွန်တော်တို့ဒီဇက်လေးမုံမမေးပါအောင်ဆိုမိုးစောင်းဝိုင်းလေးဇက်ကိုအကောင်းဆုံးပောင်းကူညီပေးထားပါတယ်ဗျဟုတ်ကိုရီလည်းအဲ့လိုပဲပေါ့နော်တခြားလူတွေလည်းရင်ခုန်နေအောင်တဲတို့လည်းအဲဒီစုံတွဲကားလေးကိုအင်တော်ကြိုက်မှတင်ထွက်လာတော့ပိတ်သက်မြန်အဲဟိုအမီရိုးနေမလားဘလို့မြန်ဖြစ်နေဘလို့မြန်စောင့်မျှော်နေမလဲဆိုရယ်စိတ်လွှမ်းရှာမှုကတော့နှစ်ယောက်လုံးမှာတော့ရှိနေရပါတော့ပိတ်သက်တကယ်လို့အားပေးမယ်ကြိုက်ကြမယ်ဆိုတော့တဲတို့ကတော့အတိုင်းထက်လုံးပြောရမှာပါရှင်ဟုတ်ကျွန်တော်ကတော့ဟိုပေါ့ဟိုအကျန်းတစ်ခါကျွန်တော်ကြည့်ဘူးတယ်ပေါ့ဒီလိုမျိုးအခုဒီ officialမပြားတခင်အချိန်မှာအကျန်းတစ်ခါကြည့်ရအချိန်မှာတော့ရွှေမုံရဲ့ item ကိုတော့ကျွန်တော်တော်တော်သဘောကျတယ်ဆိုတော့ကျွန်တော်ကိုယ်တိုင်တော့အဲ့မှာမျက်ရည်ကျတဲ့စင်းလေးပါတယ်သူ့ရဲ့ item ကြောင့်ဆိုတော့ကျွန်တော်တော့သူ့ကိုလောကအဲ့လိုမျိုးအဲ့ကမှချင်းနေတယ်ဟာသူ့ပဲအဲ့ချီတော့သူ့ပဲထည့်ကျင်လာအဲ့အဲ့ဟာကိုစဉ်းပြေးလာမပြေးလဲပြောဆိုတာကိုသားညိုသူကြီးကြပြီးပြောကိုမစဝိုင်းတို့ပြောပြီးတော့အဲ့လိုပေါ့ကျွန်တော်ထည့်ကျင်တဲ့ဟာလေးပါညာဆိုပြီးသူကအဲ့လိုစဉ်းစားမပြားလေးပေါ့စဉ်းစားပြီးအဲ့လိုပဲစဉ်းစားထားလေးပေါ့ဒါပေမဲ့ပရိသတ်အနေနဲ့ဒီကားလေးကိုကြည့်တဲ့အခါခုနလိုပေါ့တယောက်နဲ့တယောက်ဟိုချစ်ကြတဲ့ချစ်သူတွေပဲဖြစ်ဖြစ်အဲ့လိုမျိုးပေါ့ဟိုချစ်တဲ့လူကိုပြန်တွေ့ရတဲ့အချိန်ပဲဖြစ်ဖြစ်အဲ့လိုမျိုးပေါ့ FB တွေအတွက်တော့အကုန်လုံးဒီကားလေးကိုကြည့်ပြီးတော့ခံစားလို့ရပါတယ်လို့ဟုတ်Hey. ဒီစမှာဥစ္စာနဲ့ပြိုင်နေရမယ်မင်းကလေးမဟုတ်ဘူး။ဥစ္စာချင်းအမိသားလေးဘာလို့ဖြစ်နေလဲဆိုတော့ပေါ့ကိုသားအတိစမ်းနေမှာ။တဲ့အင်္ဂလိပ်ကိုဟိုကနည်းနည်းလေးပြောပြခြင်းတယ်ပြောပြမယ်ဆိုတာဒီလိုဟာဟို spoiler လို့လူမျိုးဆိုတော့သူကလဲလန့်သွားဟောဒီလိုပြိတ္တမမျောလင့်ထားတဲ့ဇသိန်းညွန်းနဲ့တင်းမှာပါအဲ့ဒါဟာပြိတ္တကြိုက်လိမ့်မယ်ဆိုတာတဲယုံကြည်ပါတယ်ဟုတ်အဲ့ဒီသဘင်ဆိုလဲတဲ3လလောက်ကြိုးပြီးတော့မှာမှာပေါ့ဟောအဲ့ဒီသဘင်ဒီကားရဲ့ဒီ character အတွက်ဒီတန်စီစဉ်ထားတာပါဟုတ်ပါတယ်ဟုတ်ပါတယ်နည်းနည်းလေးပြောပြပါ
ဟုတ်အဓိကတော့ဒီဟာတဲ့ဒီလိုမျိုးထည့်ရခြင်းအကြောင်းအရင်းကနောက်မှာအကြောင်းရင်းခိုင်လုံလုံရှိပါတယ်ပေါ့နော်ဒါကြောင့်လဲအာဒီလိုပြောမယ်ဇက်သားတွေကတခုဖြစ်နေတော့တဲရပြောပြလို့မရဘူးပြင်ပြပါတော့အဲ့လိုမျိုးစိုးတွန်းတာမျိုးကိုမလုတ်ဖို့တားမြစ်တဲ့ပုံစံမျိုးပါပဲလုတ်ဖို့အားပေးတဲ့ကားမျိုးတော့မဟုတ်ပါဘူးအဲရုပ်ရှင်လေးကြည့်ပြီးသွားလို့ရှိရင်တော့အဲကြည့်တဲ့သူတွေရင်ထဲမှာရောအဲလူကြီးတွေအမြင်မှာရောအဲ့လိုပေါ့ဟိုတခုခုဘေးရဲမှာရှိတဲ့လူကိုပြောကြတခုခုတော့ကြံခဲ့မှာပါဗျာဘယ်လိုမျိုးအဲဆက်လက်တောက်တဲ့လူရှိရဲဆိုတော့ဒါကြီးဟာဒီလိုမျိုးမလုံးနဲ့အဲ့လိုမျိုးမဟုတ်ဘူးဇကားလေးကြည့်ရင်လည်းကိုမှအဲအဲ့လိုမျိုးပေါ့လုံးနေတဲ့လူရှိရင်တော့မှအเจ้าရတခုကိုပြောပြလို့ရပါမှာဟုတ်ပါဘူးမတရားရအများကြီးပဲငွေဆောင်ပါရောဟုတ်တယ်ငွေဆောင်ပါဆိုင်တဲ့နေရာတွေကစုံနေရဆိုတော့စုံနေဟုတ်တယ်ဟိုမှာဆိုလို့ရှိရင်လည်းကိုအနှံ့မှာရိုက်ကြတယ်ကွာမျိုးတော်တော်လေးကြာပြီဆိုတော့တိုက်ပြက်တွေဓာတ်မှာလူလေး9ရက်ကဟုတ်တယ်ငါအဲ့ကျွန်တော်တို့ဟိုလမ်း90လားမသိဘူးเนาะလမ်း90ဘာရှိတယ်လေဟိုကျွန်တော်တို့အဲ့လမ်းမှာဆိုရင်မကွန်ဒိုကြီးတစ်ခုအဲ့ထိန်းထားမှာလမ်း90နဲ့ဆောင်းတော့ကွန်ဒိုကြီးအခုကတော့ပြီးသွားပြီအားလုံးလူတွေတောင်နေနေကြပြီလူတွေတောင်နေနေကျွန်တော်တို့အဲ့မှာတိုက်ရိုက်တော့ကြတော့လုံးဝဘာမှမရှိသေးဘူးကွန်ကရစ်တွေကြီးပဲကွန်ကရစ်တွေကြီးပဲတန်ချောင်းနေနေတိုက်မြင့်ခံမှာချုံညာမှာပါလေကျွန်တော်လည်းကန်ကောင်းတာပေါ့နော်အဲ့အလိုမျိုးလေးပေါ့ location လေးအဲ့လိုလေးဟိုတဲ့ရိုက်ချက်တင်နေမှာဆိုတော့ဆက်ပါဟုတ်ဒါရင်ထဲမှာဒီကားလေးကိုနေရာတနေရာရရဆိုလဲချင်တတ်ပါတယ်အဓိကဒီကားမှာတဲ့အများကြီးလဲ item တွေလည်းအများကြီးချိန်ထားပါတယ်ပြီးတော့တဲကိုတဲမမြင်ချင်တဲ့ item လုံးနေရပုံစံမျိုးနဲ့မမြင်ချင်တဲ့ဟာကြီးအများကြီးရှိခဲ့ပါတယ်တဲကိုတဲလေးဆိုတော့ဒီဟာမျိုးမှာတဲ item လုံးနေရလို့မမြင်ရအောင်ကိုတက်နိုင်လောက်ကြိုးစားထားပါတယ်အကယ်၍ပရိသတ်ရဲ့မျက်လုံးထဲမှာအသားမကျမျိုးမတင့်တော်တာမျိုးလူငယ်တွေအတူယူမားစေတာမျိုးဖြစ်ခဲ့လို့ရှိရင်တမီးကပဲဒီနေရာနေပြီးတော့တောင်းပန်ပါတယ်ရှင်အဓိကကတော့တမီးတို့ကဒီဟာကိုအာဒီလိုလောက်ရတဲ့အကြောင်းကြီးပညာပေးနေတယ်လေပါသေးရဲ့အတွက်ကြောင့်လူကြီးရဲ့ဒီကြောင်ညာလေးကိုကြည့်ပြီးတော့မဆုံးဖြတ်ဖို့ပဲတဲတော်မိကရက်ခင်ချင်ပါရှင်ဟုတ်အဲကျွန်တော်ကတော့ဟိုပေါ့နော်အာကျွန်တော်တကူရေးအရာပြောရမယ်ဆိုလို့ရှိရင်တော့ဟိုရွှေမုံလို့ဒါဟိုပေါ့ဟို experience ရှိတဲ့ဒီအဲဒီမင်းသမီးတယောက်နဲ့တရုတ်ဆောင်တဲ့အခါမှာကျွန်တော်အနေနဲ့လည်းအဲ့ချိန်တော့ကျတော့အများကြီးလည်းတရုတ်မဆောင်မှုခဲ့သေးဘူးအဲ့ချိန်မှာကျွန်တော်ဒါမဲ့သူနဲ့အတူတူအတွင်းညီညီအကောင်းဆုံးဖြစ်အောင်ကြိုးစားထားတယ်ကိုသေးရလည်းကျွန်တော်အကောင်းဆုံးတင်မေးတယ်ဆိုတော့ဟိုကျွန်တော်အကောင်းဆုံးတော့လုပ်ထားတယ်ဒါမဲ့ပရိသတ်အနေနဲ့များဟိုကျွန်တော်အားမလို့အားမရတာမျိုးစိတ်အဆင်မပြေတာမျိုးရှိခဲ့ရင်ကျွန်တော်နားလည်းခွင့်လို့ပြပါလို့ကျွန်တော်အကောင်းဆုံးတော့ဟိုရှေ့ဆက်ပြီးလည်းကြိုးစားနေပါပဲဟုတ်ကဲ့ပါညနေညကြိုက်ဒီရရတော့မင်းထောင်းတင်မဲ့ယုံပြီးဒီလာထဲမှာပဲတင်လို့ရှိတာပေါ့เนาะအဲ့ခါကြလို့ရှိရင်လည်းပိတ်သက်ကြီးကတဲရုကားလေးကိုလာပြီးတော့အပိတ်ပေးပါအောင်လို့တရားပြောချင်ပါတယ်ရှင်ဟုတ်ကဲ့ပါဟိုလူငယ်တွေပေါ့เนาะအထူးသဖြင့်လူငယ်တွေဇုံတွဲတွေ FA တွေတယောက်တည်းသမားတွေအသေးကွဲနေတဲ့သူတွေအဲ့လိုမျိုးအဲလာကြည့်ပြအောင်လာကြည့်ပြီးတော့ဝေဖန်ပေးပါအောင်ခံစားပေးပါအောင်လို့ပဲကျွန်တော်အားလုံးဖိတ်ခေါ်ချင်ပါတယ်ခင်ဗျကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျအားလုံးကျေးဇူးတင်ပါတယ်ဟုတ်